ယနေ့သာသနာနှစ်2580နှစ်ကောဇာတရ1388ခုဒုတိယဝါဆိုလပြည့်ကျော်2ရက်နေ့16ရက်9လ2026ခုရန်ကုန်တိုင်းဒဂုံမြို့သစ်ရှေ့ပိုင်းမြို့နယ်အတိပတကအမာကန်တွင်ဤကဲကျောင်းတိုင်း၌ကျေးဇူးတော်ရှင်အာတိကံမိကမင်းကုန်းတိပိတကကောဝိဒဆရာတော်ဘုရားကြီးရဲ့ကျေးဇူးကုန်ကိုဓမ္မဖြင့်ကျေးဇူးဆက်တော်အဖြစ်တိပိတကကောဝိဒယေတကျိုးဆရာတော်ဘုရားတည်တော်ဖွင့်လက်အပ်သောတိပိတကမာကံတွင်ဤကဲကျောင်းတိုက်တည်ထောင်ခြင်း25နှစ်ပြည့်အကျိုးဓမ္မသဘင်ဒုတိယနေ့တရားတော်များနာယူနေကြတဲ့အချိန်ခါကာလဖြစ်ပါတယ်အဲ့တော့ဦးဇင်းတို့တွေဒီတိပိဋကမာကံတွင်နေကြအကြောင်းတိုက်ကို2005ခုနှစ်ကရောက်လာတာပေါ့လေအဲ့ဒါလိုလာတဲ့ခါမှာလည်းပဲဒီအချိန်တုန်းကတော်တော်ကြီးကိုမဖွင့်ပြိုးသေးတဲ့အချိန်မှာမရပဲဦးဇင်းတို့ဒီကြောင်းဆရာတော်စီလာပြီးတော့ရှောက်မယ်ဆိုတော့ရှက်မိုင်ကနေစံပြာစည်းကိုဗစကားစီးပြီးလာတာပေါ့လေအဲဒီစံပြာစည်းကြမှာဒီဂျွာသားကြီးကိုသွားတဲ့ဗစကားတက်ဆင့်စီးပြီးတော့ဒီကြောင်းကိုလာပြီးတော့ဒီစာရေးသင်ကြားဖို့ဆိုပြီးတော့ဆရာတော်စီလာရောက်ရှောက်ထားခဲ့တယ်တိုက်ဆိုင်မဲ့အဲ့ဒီနှစ်ကဒီဘင်းဆရာတော်ကပရမတ်နှစ်ကမှာတနှစ်စိုးပြီးရောက်တယ်ပေါ့လေကျော်ပြောင်းဆရာတော်နဲ့ဦးစင်းကတနှစ်သေးရောက်ကြတယ်အဲ့လိုရောက်တဲ့အခါမှာလည်းပဲနေစရာအခန်းသီးသန့်မရသေးတော့ကျော်ပြောင်းဆရာတော်ရဲ့ဦးစင်းရဲ့နောက်ဦးစင်းနှစ်ပါးရဲ့ဝင်ချင်းဘယ်ဘက်ကတိမ်ချောင်းမှာကိုယ်ကလေးနဲ့ကိုနေကြရတာပေါ့လေအဲ့ဒီရောက်တဲ့နှစ်ကလည်းပဲဝါဆိုတန်က24ပါးရှိတယ်ဘုရားဝတ္တတို့ဆရာတော်ဩဝါဒတို့သွားရပြီဆိုရင်ဦးဇင်းတို့ကဦးဇင်းငယ်တည်းဆိုတော့နောက်တန်းမှာထိုင်ရတာပေါ့လေဒီလိုနဲ့ပဲအသက်တွေကြီးလာတော့ရှည်ရန်ရောက်လာတာဘုရားဝတ္တတိဩဝါဒတွေသိရပြီးနာရပြီဆိုရင်တဖြည်းဖြည်းချင်းနဲ့ရှည်ဆုံးတန်းကိုရောက်လာတယ်ဒါဘာပြောနေတာလဲဆိုတော့အသက်တွေဟာရက်တန်းလို့မရဘူးတဖြည်းဖြည်းချင်းနဲ့အိုခြင်းတရားတွေစီနာခြင်းတရားတွေစီသိခြင်းတရားတွေစီကိုသွားနေကြတယ်လို့တတိတံဝေကတွေဖြစ်ရတယ်အဲ့ဒါလိုရောက်လာတဲ့အခါမှာလည်းပဲဦးဇင်းတို့တွေမိမိတို့ရဲ့လာရင်ရည်ရွယ်ချက်မပြည့်စေပဲနဲ့ကိုယ့်ရဲ့အလုပ်ပေါ်မှာအာယုံစိုက်ပြီးတော့ကြိုးကြိုးစားစားနဲ့ဒါမိမိရဲ့လုပ်ငန်းပေါ်မှာမြုပ်နှံလိုက်တဲ့အခါမှာအခုမှတော့ကျောင်းပြောင်းဆရာတော်ရေဦးဆရာတော်ဒီဘရင်ဆရာတော်ဆိုပြီးတော့တိပိဋကဆရာတော်3ပါးအထိမြန်မာနိုင်ငံရဲ့စာမေးဝတ်သမိုင်းမှာဒီတိပိဋကမာကံတွေနိကေကျောင်းတိုက်ကမှတ်တမ်းတစ်ခုစိုက်ထူနိုင်တဲ့အောင်မြင်မှုတွေရရှိနေတယ်အဲ့ဒါလိုအောင်မြင်မှုတွေရရှိတဲ့ကျောင်းတိုင်းနဲ့အခုတရားဓမ္မတွေကိုဘကအကျိုးတော်ဆောင်တွေနေ့စဉ်နိဗ္ဗာန်အစွန်လူရှင်တွေပစ္စည်းလေးပါထောက်ပံ့ခွင့်လူရန်ခွင့်ရနေခြင်းကလည်းပဲအလွန်မတန်ကောင်းမြတ်တဲ့အခွင့်အရေးကိုရနေခြင်းဖြစ်တယ်လို့ကျင့်တဲ့ကြားမှာဖြစ်ပါတယ်အဲ့တော့ဒီနေ့တရားဟောဖို့အတွက်ရွေးချယ်ထားတဲ့တရားတော်ကတော့မြတ်စွာဘုရားရှင်အင်္ဂုတ္တုပါဠိတော်အထက်ကနိဗ္ဗာန်မှာဟောတဲ့
အခဏတုတ်ကိုအခြေခံပြီးတော့အခွင့်ကောင်းမှာကြိုးစားပါဆိုတဲ့တရားကိုဟောကြားပေးမှာဖြစ်ပါတယ်အဲ့တော့တရားနာမည်ကဘာလဲဆိုတော့အခွင့်ကောင်းမှာကြိုးစားပါအဲ့တော့အခွင့်ကောင်းမှာကြိုးစားပါဆိုတော့တရားဓမ္မတွေဩကာသကလေးကိုရှိခိုးတဲ့အခါမှာရပ်ပြစ်၈ပါးဆိုပြီးတော့ထည့်ပြီးမဆိုကြဘူးလားဆိုရင်ဆိုကြတယ်အဲ့ဒီရပ်ပြစ်၈ပါးဆိုတာအခွင့်ကောင်းမဟုတ်တဲ့အချိန်ခါကာလဟာရပ်ပြစ်၈ပါးပဲအဲ့ဒီအခဏတုတ်ကိုယူပြီးတော့ရှေးဆရာတော်ကြီးများကရပ်ပြစ်၈ပါးလို့ထည့်ပြီးတော့ဩကာသကတော်ကျိုးဆုတောင်းကမ်းမှာထည့်ပြီးတော့ရေးသားစီမံခဲ့ကြတယ်အဲ့ဒီရပ်ပြစ်၈ပါးကိုကျင့်ပြီးတော့အခွင့်ကောင်းမှာကြိုးစားအထောက်ကြဖို့လိုအပ်တယ်။ဘာကြောင့်အခွင့်ကောင်းမှာကြိုးစားအထောက်ဖို့လိုအပ်တယ်လဲဆိုတော့ဦးဇင်းတို့တွေရောတရားဓမ္မတွေရောလူဘဝကိုရနေကြတာဟာခေတ္တခန္ဓာယာယီအနေနဲ့ဧည့်သည်အနေနဲ့သာရနေခြင်းဖြစ်တယ်။လူဘဝမှာအနှစ်တရာနေမယ်အနှစ်တစ်ထောင်နေမယ်အနှစ်တစ်သောင်းနေမယ်ဆိုပြီးတော့နေလို့ရသလားဆိုရင်မရဘူးမိုးခြင်းမှုမနာခြင်းမှုမသေးခြင်းမှုဆိုပြီးတော့တွေးပြီးတော့မိုးအောင်မနာအောင်မသေးအောင်ရောလုပ်လို့ရသလားဆိုရင်မရဘူးအဲ့တော့သေရပြီဆိုတော့ရောဘဝတစ်ခုကပြီးသွားတာမဟုတ်ဘူးငရဲရှိတယ်တိရစ္ဆာန်ရှိတယ်ပြိတ္တာရှိတယ်အသူရကယ်ရှိတယ်နတ်ဘုံနတ်ဘဝတွေရှိတယ်ကံကောင်းထောက်မှလို့လူဘဝကိုရလာပေမဲ့လို့အခုလူဘဝကိုရနေခြင်းဟာသာဝရရနေမှာမဟုတ်ဘူးဒီဘဝအဆုံးသတ်တဲ့အခါမှာငရေဘဝရောက်ခြင်းလဲရောက်သွားနိုင်တာပဲတိရစ္ဆာန်ဘဝရောက်သွားခြင်းလဲရောက်သွားနိုင်တာပဲပြိတ္တာဘဝတွေအသူရကယ်ဘဝတွေရောက်ခြင်းလဲရောက်သွားနိုင်တာပဲတကယ်လို့မိမိတို့တွေဟာငရေမှာတိရစ္ဆာန်မှာပြိတ္တာမှာဖြစ်မယ်ဆိုရင်ကုသိုလ်ပြုခွင့်တွေရနိုင်ပါမလားဆိုရင်မရနိုင်ဘူးဒါကြောင့်မိမိတို့တွေဟာရာခဲ့တဲ့လူဘဝကိုရနေတဲ့အခါမှာအခွင့်အလမ်းတွေကိုကောင်းကောင်းကြီးအသုံးချမှသာလေအခွင့်ကောင်းမှာကြိုးစားအထောက်ပြီးပြီးတော့မိမိတို့ရဲ့ဘဝကိုအထက်တန်းကိုမြင့်တင်ပေးနိုင်မှာဖြစ်တယ်ဒါကြောင့်အရှင်ဥပါလိမထေရလည်းပဲမာဝခဏံဝိရာဒေထခဏာတိတာဟိသောစတိတကတ်ထေဝါယမေယာထခနောပฏิပါတိတောတဲ့အရှင်ဥပါလိမထေရပြိဋိဘံစံဃာလေးယဟန်တော်တွေကိုတိုက်တွန်းတဲ့စကားလေးပေါ့လေမာဝခဏံဝိရာဒေထအရှင်ဘုရားတို့အခုလက်ရှိပိုင်ရနေတဲ့အခွင့်အရေးကိုလက်လွတ်မခံကြပါနဲ့ဘုရားလက်ရှိရနေတဲ့အခွင့်အလမ်းဘယ်လိုလက်ရှိရတဲ့အခွင့်အလမ်းလဲဆိုရင်ကတော့မြတ်စွာဘုရားပွင့်တော်မူတယ်အဲ့ဒီမြတ်စွာဘုရားဟာတာမန်ဘုရားမဟုတ်ဘူးအရဟံကိလေသာတွေကဝေးကွာတဲ့ဘုရားရှင်ပြီးစဉ်းစားကြည့်ပေါ့လေမိမိရဲ့နေ့စဉ်ဘဝဖြစ်တည်မှုနဲ့မြတ်စွာဘုရားရှင်ရဲ့ဖြစ်တော်မူဖြစ်စဉ်ကိုစဉ်းစားကြည့်ပေါ့မိမိတို့တွေမှာနေ့စဉ်စီဝါရေးကိစ္စတွေလူမှုရေးတွေတာရေးသမီးတွေနဲ့လောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်နဲ့ပူလောင်မနေကြဘူးလားဆိုရင်ပူလောင်နေတယ်မြတ်စွာဘုရားရှင်ကတော့အရဟံကိလေသာအလုံးကဝါဒနာနဲ့တကွဝေးကွာတဲ့မြတ်စွာဘုရားဘာမှပူလောင်မှုတွေမရှိတဲ့လုံးဝပဂတိငြိမ်းချမ်းတော်မူတဲ့မြတ်စွာဘုရားအလွန်မတန်ကြီးညိုစရာကောင်းတဲ့မြတ်စွာဘုရားပဲသမ္မာသမ္ဗုဒ္ဓသိစရာမှန်သမျှအားလုံးကိုဆရာမကူဘဲနဲ့မိမိကိုယ်တော်တိုင်ထွေထွင်းသိတော်မူတဲ့မြတ်စွာဘုရားဝိဇာသနတံပံနောဝိဇာသုံးပါးဝိဇာ၈ပါးသရဏ15ပါးနဲ့ပြည့်စုံမှုတော်မူတဲ့မြတ်စွာဘုရားအဲစာပေကဝိဇာသနတံပံနာမှာဝိဇာဟာမျက်စိနဲ့တူပြီးတော့သရဏဟာခြေထောက်နဲ့တူတယ်
အဲ့တော့လောကမှာကမ်းတဲ့သူနဲ့ဟလာကျိုးတဲ့သူနှစ်ယောက်ရှိတယ်ဆိုတော့အဲ့တော့ကမ်းတဲ့သူဟာမျက်စိကမ်းနေမှတော့သူဟာလမ်းလျှောက်လို့တော့ရတယ်ရပေမဲ့လို့သူလျှောက်တဲ့လမ်းဟာတခါတည်းရန်လမ်းမမှလည်းဖြစ်ခြင်းဖြစ်မယ်တခါတည်းရန်လမ်းမှလည်းဖြစ်ခြင်းဖြစ်မယ်ကံဆိုးမယ်ဆိုရင်ဟလာ6တည်ရဲစူးတွေလည်းပြုတ်ကြပြီးတော့အန္တရာယ်တွေဆင်းရဲဒုက္ခတွေရောက်သွားနိုင်တယ်ဒါကြောင့်အကံဘဝဟာလည်းပဲမပြည့်စုံတဲ့ဘဝပဲကျိုးတဲ့ပုဂ္ဂိုလ်ဟာလည်းပဲမျက်စိတော့မြင်တယ်မျက်စိမြင်ပေမဲ့လို့သူ့မှာခြေထောက်ကကျိုးနေတော့မကောင်းတော့သွားခြင်းတဲ့နေရာသွားလို့မရဘူးလာခြင်းသာလာလို့မရဘူးလှုပ်ခြင်းသာလှုပ်လို့မရဘူးအဲ့တော့သူ့ဘဝကလည်းပဲပြည့်စုံတဲ့ဘဝမဟုတ်ဘူးအဲ့တော့သူတို့နှစ်ယောက်ပေါင်းမှသာလေဟလာအကံလို့ခေါ်တဲ့ပုဂ္ဂိုလ်ရဲ့ပခုံးမှာတက်ပြီးတော့မျက်စိမြင်တဲ့ဟလာခြေကျိုးတဲ့ပုဂ္ဂိုလ်ကတက်ပြီးသွားမှသာလေသူတို့နှစ်ယောက်ပေါင်းမှအစဉ်ပြေတဲ့ဘဝတစ်ခုဖြစ်တယ်မြတ်စွာဘုရားကအဲ့လိုမဟုတ်ဘူးဟလာပညာလည်းပြည့်စုံတယ်ပညာလို့ခေါ်တဲ့မျက်စိလည်းပြည့်စုံတယ်မြတ်စွာဘုရားသရဏလို့ခေါ်တဲ့ခြေထောက်နဲ့လည်းပဲပြည့်စုံတော်မူတယ်မြတ်စွာဘုရားအဲ့ဒါလိုမြတ်စွာဘုရားရှင်ဖြစ်တယ်နောက်သူကတော့ဟလာငါတို့ကိုယ်ွယ်အားထားစည်းကပ်တဲ့မြတ်စွာဘုရားဟာဟုတ်မှန်တဲ့အကျိုးရှိတဲ့စကားကိုပဲပြောတဲ့မြတ်စွာဘုရားစသည်အားဖြင့်အဲ့ဒါလိုမြတ်စွာဘုရားအလွန်မတန်ဂုဏ်ပေါင်းများစွာနဲ့ပြည့်စုံတဲ့မြတ်စွာဘုရားရှင်ပွင့်တော်မူတဲ့အချိန်ကာလဖြစ်နေတယ်အဲ့ဒီမြတ်စွာဘုရားရှင်ကလည်းပဲကျင့်သုံးရမယ်ဟလာမက်ကယ်ရှိရဲ့အကျင့်မြတ်တွေသစ္စာလေးပါးတရားတော်မျိုးဝိပဿနာတရားတွေကိုဟလာအပြည့်စုံဟောကြားတယ်မြတ်စွာဘုရားဟောတဲ့တရားတွေဟာဩပတမိကိုငြိမ်းချမ်းမှုအလုံးကိုပေးနိုင်တဲ့တရားတွေဖြစ်တယ်ဆိုပါစို့မိမိတို့တွေဟာလောကမှာအသက်ရှင်တော့လောကမှာလူရနဲ့ဟလာလူဖြစ်တဲ့နေရတော့အကောင်းလောကဓာတ်တွေနဲ့တွေ့ကြုံရတယ်လို့အဆိုးလောကဓာတ်နဲ့လည်းပဲမကြုံရဘူးလားဆိုရင်ကြုံရမယ်အဲ့ဒါလို့အဆိုးလောကဓာတ်နဲ့ကြုံတဲ့အခါမှာမိမိရဲ့စိတ်တန်တမ်းမှာတရားမရှိဘူးဆိုရင်ကိုယ့်ရဲ့ဘဝကိုမှန်မှန်ကန်ကန်ငြိမ်းငြိမ်းချမ်းချမ်းနဲ့တည်ဆောက်နိုင်မှာမလားဆိုရင်မတည်ဆောက်နိုင်ဘူးဟလာသားတွေပူရတယ်သမီးတွေပူရတယ်စီးပွားရေးတွေပူရမယ်စာဝတ်နေရေးတွေပူနေရမယ်ဒါတွေဟာလောကဓာတ်တရား၈ပါးထဲမှာအစိုးလောကဓာတ်ဖြစ်တဲ့အလာဘလူကျင်သားတွေမရဘူးစီးပွားရေးလုပ်ငန်းတွေကိုမှန်းသလောက်ဖြစ်မလာဘူးဒါဆိုလည်းပဲစိတ်ညစ်ရတာပဲအာယတဟလာကိုမှာချမ်းရံနေပြိဿတ်တွေမရှိဘူးကိုကခိုင်းခြင်းနဲ့ခိုင်းရမယ့်ပုံကိုအလွယ်တကူမရဘူးဒါဆိုလည်းပဲဒေါသတွေတောကတွေဖြစ်ကြတာပဲနောက်နေနာအခက်မသိလို့အကြောင်းမတိုက်ဆိုင်ရင်ပတ်ဝန်းကျင်ကကဲ့ရဲ့မဲ့အပြစ်တင်မဲ့ဒီလိုလောကဓာတ်နဲ့လည်းပဲကြုံရနိုင်တာပဲတဲ့နောက်လာဒုက္ခခန္ဓာကိုယ်ဆင်းရဲမဲ့အသက်ရွယ်ကြီးလိုက်ဟိုနာကနားမဲ့ဒီနာကနားမဲ့မနာနဲ့လို့ပြောမရဘူးဒီခန္ဓာကိုယ်ကနာနေတယ်အဲ့ဒါလိုနာခြင်းကြောင့်ပြုတော့လာဒေါမနတလို့ခေါ်တဲ့စိတ်ဆင်းရဲမှုတွေဖြစ်ရမယ်အဲ့ဒါလိုအစိုးလောကဓာတ်နေနဲ့ကြုံလာတဲ့အခါမှာမိမိရဲ့တန်တန်မှာတရားရှိမနေဘူးဆိုရင်ကိုယ့်ရဲ့ဘဝငြိမ်းချမ်းတဲ့ဘဝဖြစ်နိုင်မှာမလားဆိုရင်မဖြစ်နိုင်ဘူးဒါကြောင့်လားဆောင်းပုံလေးဆိုလိုက်ကြပါလေတရားမပါကိုယ်ခန္ဓာရှိတာမပြည့်ဝတရားမပါကိုယ်ခန္ဓာရှိတာမပြည့်ဝဟာလာမိမိတို့တွေမှာယုံနာခန္ဓာတွေရနေတယ်ပစ္စည်းဝတ္ထုတွေရနေတယ်အဲ့ဒါလိုရနေတဲ့အရာတွေဟာတရားမပါဘူးဆိုရင်ပြည့်ဝတဲ့ပိုင်ဆိုင်ခြင်းဖြစ်နိုင်မှာမလားဆိုရင်မဖြစ်နိုင်ဘူးဆိုလိုက်ပါဦးရှိတာတွေလဲအပူတွဲအမြဲအားငယ်ရ
ရှိရာတွေလဲအပူတွဲအမြဲအားငယ်ရအဲ့ဒါရှိတော့ရှိတယ်တရားမပါတော့မိမိရှိတဲ့ပိုင်ဆိုင်တာတွေအကြောင်းပြုပြီးတော့ဟုတ်လားအားငယ်မနေရဘူးလားဆိုရင်အားငယ်နေရမယ်ကိုယ့်ရဲ့ပိုင်ဆိုင်မှုအကြောင်းပြုပြီးတော့ဟုတ်လားသောကတွေဖြစ်လိမ့်မယ်လောဘတွေဖြစ်လိမ့်မယ်မစ္စရိယတွေဖြစ်လိမ့်မယ်ဒါကြောင့်မိမိရဲ့ပိုင်ဆိုင်မှုတွေဟာတရားမပြည့်ဝတဲ့အတွက်ကြောင့်ပြည့်စုံတဲ့ပိုင်ဆိုင်မှုမဖြစ်နိုင်ဘူးဒါကြောင့်လည်းပဲရတဘာလသုတ်တံမှာမြတ်စွာဘုရားရှင်ကအတ္တာနောလောကောအနာဘိတရောလောကလူသားတွေဟာတကယ်စဉ်းစားကြည့်မယ်ဆိုရင်ဟုတ်လားအတ္တာနောလောကောအနာဘိတရောကိုယ်ွယ်စရာအားထားစရာအစစ်မှန်မရှိဘူးလို့မြတ်စွာဘုရားရှင်ရထဘာလသုတ်တံမှာရထဘာလမထေရဟုတ်လားမိန့်တော်မူတယ်ဒါကြောင့်မိမိတို့ရဲ့သိရှိရနေတဲ့ဘဝဟာမြတ်စွာဘုရားရှင်ပွင့်တဲ့အချိန်ကာလဖြစ်တဲ့မြတ်စွာဘုရားပွင့်တဲ့အခါမှာလည်းပဲမြတ်စွာဘုရားဟောတဲ့တကယ်အစစ်မှန်တရားတော်တွေကိုနာကြားခွင့်ကျင့်သုံးခွင့်တွေရနေကြတယ်အဲ့လိုကျင့်သုံးခွင့်ရတဲ့အပြင်မိမိတို့ကလည်းပဲမြတ်စွာဘုရားဟောတဲ့တရားတော်တွေကိုနာကြားနိုင်တဲ့ကျင့်သုံးနိုင်တဲ့အသိဉာဏ်တွေလည်းပဲမရှိကြဘူးလားဆိုရင်ရှိနေတယ်အဲ့ဒါလိုမဟုတ်ဘူးမိမိတို့တွေဟာတရားတော်နာပါရဲ့မိမိနာတဲ့တရားရဲ့အ내အတိတ်ပဲကိုကွဲပြားတိကြမသိဘူးဆိုရင်မှန်ကန်ကျင့်သုံးနိုင်မှာမလားဆိုရင်မကျင့်သုံးနိုင်ဘူးဒါကြောင့်မိမိတို့တွေဟာမာဝခဏဝိရာဒေတရနိုင်ခဲ့တဲ့လူဘဝကိုရတဲ့အခါမှာရနေတဲ့ဒါနကုသိုလ်ပြုလုပ်ခွင့်တွေသီလကုသိုလ်စောင့်တည်ခွင့်တွေဘာဝနာကုသိုလ်ကြိုးစားအထောက်ခွင့်တွေကိုလက်လွတ်မခံဖို့လိုအပ်တယ်လက်လွတ်မခံပဲကြိုးစားအထောက်မှသာလေကိုယ့်ရဲ့ဘဝဟာအစဉ်ပြေတဲ့ကောင်းတဲ့ဘဝကိုပိုင်ဆိုင်မှာဖြစ်တယ်။ဘာကြောင့်လဲဆိုရင်ခဏတူတာဟိသောစရိအခွင့်အရေးလက်လွတ်ခံလိုက်ရတဲ့ပုံကိုယ်ကြီးကနောက်ဆုံးမှာတောကနဲ့ရင်ဆိုင်ကြရမှာဖြစ်တယ်။ဆိုပါစို့လောကမှာပညာသင်ရမယ့်အရွယ်မှာပညာမသင်ဘူးဆိုရင်အဲ့ဒီပုံကိုပညာမတတ်တာအကြောင်းပြုပြီးတော့တောကတွေမဖြစ်ဘူးလားဆိုရင်ဖြစ်တယ်။ငါငယ်တုန်းကပညာသင်ကြားရမယ့်အချိန်မှာကြိုးစားပညာမသင်ကြားမိတာမှားတာပဲ။အဲ့တော့ပညာမတတ်ဘူးဆိုရင်ဘဝမှာလည်းပဲအစဉ်ပြေလူဘဝကိုတည်ဆောက်နိုင်မှာမလားဆိုရင်မတည်ဆောက်နိုင်ဘူးအဲ့တော့ပညာလည်းမတတ်ဘူးစီးပွားဥစ္စာရှာမဲ့ရွယ်မှာလည်းပဲစီးပွားဥစ္စာကြိုးစားမရှာဘူးဒါဆိုလည်းပဲဘဝအစဉ်ဒုက္ခမျိုးစုံနဲ့ဒုက္ခမျိုးစုံနဲ့ရင်ဆိုင်ကြမယ်ဒါကလောကဘက်ကပေါ့လေဓမ္မဘက်ကလည်းပဲဒါနကုသိုလ်တွေမလုပ်ဘူးဟုတ်လားသီလကုသိုလ်တွေစောင့်တည်မှုတွေမလုပ်ဘူးဘာဝနာကုသိုလ်ကြိုးစားအထောက်မှုတွေမလုပ်ဘူးဒါဆိုလည်းပဲသေဆုံးွယ်လွန်ကဒီအခါမှာမိမိဟာတောကနဲ့ရင်ဆိုင်ကြရမှာဖြစ်တယ်။ဒါကြောင့်မိမိတို့တွေဟာရနိုင်ခဲ့တဲ့လူဘဝကိုရတဲ့အခါမှာအခွင့်ကောင်းတွေကိုရနေတဲ့အခါမှာလက်လွတ်မခံဘဲနဲ့ကြိုးစားအထောက်ဖို့လိုအပ်တယ်။အဲဒါမြတ်စွာဘုရားရှင်ကဒီအခဏသုံးမှာအခွင့်ကောင်းအခါကောင်းမဟုတ်တဲ့နေရာဌာန10မျိုးရှိတယ်နံပါတ်1ကလောကမှာမြတ်စွာဘုရားပွင့်တယ်မြတ်စွာဘုရားပွင့်ပြီးတော့မြတ်စွာဘုရားကလည်းပဲတရားတွေဟောတယ်တရားဟောပေမဲ့လို့မိမိဟာငရဲပုံမှာဖြစ်နေမယ်ဆိုရင်မြတ်စွာဘုရားဟောတဲ့တရားတွေကိုနာကြားခွင့်ကျင့်သုံးခွင့်ရနိုင်မှာမလားဆိုရင်မရနိုင်ဘူးဒါကြောင့်မြတ်စွာဘုရားပွင့်ပြီးတရားတွေရှိနေပေမဲ့လို့အပင်ငရဲပုံမှာဖြစ်နေမယ်ဆိုရင်အပင်ငရဲပုံမှာဖြစ်နေခြင်းကလည်းပဲရက်ပြစ်တစ်ပါးပဲအဲ့တော့ရက်ပြစ်ဆိုတော့အပြစ်ဒေါသရှိတဲ့အရက်ဒေသမပြည့်စုံတဲ့အရက်ဒေသဌာနတစ်ခုပဲလို့အဓိပ္ပာယ်ရတယ်။အဲ့ဒါဆိုပါစို့
အလုံးသိတဲ့လားအဇာတသက်ဘယင်းတို့သူ့ရဲ့ဖခင်ကိုတတ်ပြီးတော့ငရဲဘုံမှာဆင်းရဲဒုက္ခခံစားနေရတယ်အဲ့ဒါလိုဆင်းရဲဒုက္ခခံစားနေရတဲ့အချိန်မှာမြတ်စွာဘုရားဟောတဲ့တရားတော်တွေကိုကျင့်သုံးခွင့်တွေရနိုင်သေးလားဆိုရင်မရနိုင်ဘူးဒါကြောင့်အပယ်ငရဲဘုံမှာလည်းပဲရပ်ပြစ်တစ်ပါးဖြစ်တယ်နောက်နံပါတ်2ကတော့တိရစ္ဆာန်ဘုံဘဝဟာလည်းပဲရပ်ပြစ်တစ်ပါးဖြစ်တယ်မိမိရဲ့ပတ်ဝန်းကျင်မှာကြည့်ဖို့ဟုတ်လားခွေးလေးတွေကြောင်လေးတွေနေ့စဉ်ဘာနဲ့ချိန်ကုန်တယ်လဲဆိုရင်စားမယ်စားပြီးရင်အိပ်မယ်အိပ်ပြီးရင်စော့မယ်အဲ့တော့သူတို့ရဲ့ဖြစ်တည်မှုမှာကုသိုလ်တရားဖြစ်ဖို့အတွက်အခွင့်အရေးတွေရှိသေးလားဆိုရင်မရှိဘူးဟုတ်လားကုသိုလ်လည်းမသိဘူးအကုသိုလ်လည်းမသိဘူးအဲ့တော့လောကလူသားတွေတရားတွေဟာအများစုအားဖြင့်ဒါသေဆုံးကွယ်လို့ရင်တိရစ္ဆာန်ဘဝရောက်ကြတဲ့ပုဂ္ဂိုလ်ကအများစုပဲဒါကြောင့်မိမိတို့တွေဟာလူဘဝကိုရာခိုက်ကြိုးစားအားထုတ်ဖို့လိုအပ်တယ်ဒါကြောင့်လေဒီဆရာတော်ဘုရားကလည်းပဲနိဗ္ဗာန်တေတ္တမှာခွင့်သာဂိုက်မှမလိုက်ခြင်းလျင်အမိုက်နှင့်ပြင်ရှိသေးလေလိမ့်လားအခွင့်ကောင်းအခါကောင်းရတဲ့အခါမှာအဲ့ဒီအခွင့်ကောင်းအခါကောင်းကိုမလိုက်ဘူးဆိုရင်မိုက်မဲရမကြဘူးလားဆိုရင်ကြာတာပဲခွင့်သာစဲမှာမခဲခြင်းလျင်အလွယ်နှင့်ပြင်ရှိသေးလေလိမ့်လားအဲ့လိုမျိုးအခုလိုမျိုးအခွင့်ကောင်းအခါကောင်းကိုရတဲ့အခါမှာကြိုးစားအထောက်မှုတွေမလုပ်ဘူးဆိုရင်အလွယ်ကြီးလွဲပြီးတော့ဘဝတန်ត្រာမှာကျင်လည်နေကြရမှာဖြစ်တယ်။နောက်နံပါတ်3ကတော့ပြိတ္တာဘုံဘဝဟာလည်းပဲရပ်ပြစ်တစ်ပါးဖြစ်ပါတယ်။အဲ့တော့ပြိတ္တာဆိုတာမြန်မာတွေတော့တစေလို့ခေါ်တာပေါ့လေ။အဲ့တော့တစေဟာပြိတ္တာဘုံဘဝဟာလည်းပဲရပ်ပြစ်တစ်ပါးတဲ့။အဲ့တော့ပြိတ္တာတွေဘယ်လိုဖြစ်နေလဲဆိုရင်ကတော့ဟလာစားစရာမရှိဘူးဟလာနေစရာနေရာမရှိဘူးတောက်စရာစားစရာမရှိဘူးဝတ်စရာမရှိဘူးဆင်းရဲဒုက္ခမျိုးစုံနဲ့ရင်ဆိုင်နေရတဲ့ဟလာဘဝတွေဖြစ်တယ်ပြိတ္တာဘဝဆိုတာတချို့ပြိတ္တာတွေကတော့ဟလာနေစံညခံတို့15ရက်စံ15ရက်ခံတို့အဲ့လိုပြိတ္တာတွေလည်းရှိတာပေါ့လေဟိုမြတ်စွာဘုရားလက်ထက်ကဟလာပြိတ္တာတရားဟာအလွန်မတန်ရေငတ်တဲ့အတွက်ကြောင့်ဂင်္ဂါမြစ်ထဲမှာလာပြီးတော့ရေတောက်ဖို့ကြိုးစားတယ်ဘလောက်ပဲကြိုးစားဒီနာရေရှိတယ်သူသွားလိုက်ဟာသူရောက်တဲ့နေရာမှာရေကပျောက်သွားတယ်အကုသိုလ်ကံတွေအလွန်မတန်ကြီးမားတယ်ပေါ့လေဒါနဲ့ပဲယဟန်တွေဆုံးငံထွက်ဖို့အချိန်ရောက်လာတော့ယဟန်တော်32ပါးဆုံးငံထွက်ဖို့အတွက်အဲ့ဒီဂင်္ဂါမြစ်ကိုဖြတ်တော့ဘယ်သူလဲဘာလုပ်နေတာလဲဆိုတော့သူပြိတ္တာတယောက်ဖြစ်ပါလေရေတော့မလို့ဂင်္ဂါမြစ်ထဲမှာရေလိုက်ရှာနေတာအဲ့ဒါလောက်တောင်အလွန်မတန်ရေများတဲ့မြစ်ထဲမှာတောင်မှပဲသူ့ရဲ့အာဟုတုကံကြောင့်ရေဝရှာလို့မရနိုင်ဘူးဒါနဲ့ပဲအဲ့ဒါယဟန်တော်တွေဟာဒါဆိုလဲမင်းပစ်လက်လန်းပါဇက်ဟထားဆိုပြီးတော့အဲ့ဒီယဟန်တွေ32ပါးတလဲစီတပိန်းနဲ့ရေခတ်ပါဇက်ထဲလောင်းထည့်တာပဲအဲ့ဒါလောင်းထည့်ရင်နဲ့ဟလာဆုံးကန်းချိန်ရောက်တော့ဒီလောက်ဆိုတော့မင်းရေဝါလောက်ပြီမဟုတ်လားဆိုတော့အရှင်ဘုရားတို့လောင်းထည့်တဲ့ရေဟာတပည့်တော်လေချောင်းထဲကိုမရောက်ပါဘူးဖေဟာအာဟုတုကံတွေဟာအလွန်မတန်ကြီးမားတယ်အဲ့လိုဆင်းရဲဒုက္ခမျိုးစုံရင်ဆိုင်နေရမှာတော့တရားဘာဝနာကျင့်သုံးခွင့်နေရနိုင်မှာမလားဆိုရင်မရနိုင်ဘူးဒါကြောင့်ပြိတ္တာဘုံဘဝဟာလည်းပဲရပ်ပြစ်8ပါးထဲမှာတပါးပါဝင်ဖြစ်တယ်နောက်နံပါတ်4ရပ်ပြစ်တပါးကဘာလဲဆိုရင်ကတော့သက်တမ်းရှိတဲ့ဗျံမာတွေတဲ့ဘာလို့လဲဆိုရင်ကတော့သက်တမ်းရှိတဲ့ဗျံမာတွေအဲ့တော့အားလုံးသိတဲ့အတိုင်းပဲလားဘုရားဘာသာဝင်တွေ32ဘုံလို့မပြောကြဘူးလားဆိုရင်ပြောတယ်အဲ့ဒီ32ဘုံကို3စုခွဲလိုက်ရင်ရတယ်နံပါတ်1ကတော့ခန္ဓာ5ပါးရှိတဲ့ဘုံတွေပေါ့ရုပ်ခန္ဓာရှိတယ်နာမ်ခန္ဓာရှိတယ်အဲ့တော့ခန္ဓာ5ပါးရှိတဲ့ဘုံက26ဘုံကာမ30ဘုံနဲ့ရူပ35ဘုံရုပ်လည်းရှိတယ်မြင်စရာမျက်စိရှိတယ်ကြားစရာနားရှိတယ်
ဒီအာယုန်တွေကိုခံစားတတ်တဲ့ဟာလားစိတ်တွေစိတ်သိက်တွေရှိတယ်ဒါဟာခန္ဓာ၅ပါးဖြစ်တဲ့အတွက်ကြောင့်သူ့ကိုပြင်စောကာရဘုံလို့ခေါ်တယ်သူက26ဘုံရှိတယ်နောက်တစ်ဘုံကအတေညတ္တဘုံတဲ့အဲ့ဒီအတေညတ္တဘုံဟာရုပ်ပဲရှိတယ်နံတရားမရှိဘူးဘာကြောင့်အဲ့လိုဖြစ်ရတယ်လဲဆိုရင်သူကစဉ်းစားတယ်လူဘဝမှာလောကမှာလူတွေဆင်းရဲဒုက္ခဖြစ်တယ်ဆိုတာစိတ်ကြောင့်အမတ်တင်ညာကြောင့်ဆင်းရဲဒုက္ခဖြစ်နေတာရုပ်ဟာသူ့ဟာသူသဘောတရားအတိုင်းဟလာနာခြင်းနာမယ်ဖောက်ပြန်ခြင်းဖောက်ပြန်မယ်အဲ့ဒီနာတာဖောက်ပြန်တာကိုအကြောင်းပြုပြီးတော့နာမှုဖောက်ပြန်မှုကိုခံစားတာစိတ်ကတင်ညာကသိပြီးခံစားတာဒါကြောင့်တင်ညာမရှိရင်စိတ်မရှိရင်ချမ်းသာမှာပဲလို့တွေးပြီးတော့တရားကျင့်တယ်သမထကမ္မဋ္ဌာန်းကြိုးစားတယ်အဲ့လိုသမထကမ္မဋ္ဌာန်းအားထုတ်လို့ပြင်စမဇန်ရတဲ့အခါမှာပြင်စမဇန်ဝင်စားတိုင်းသူဟာဒီတင်ညာကိုမုန်းတယ်စိတ်ကိုမုန်းတယ်ဝေဒနာကိုမုန်းတယ်တင်ညာကိုမုန်းတယ်သင်္ခါရကိုမုန်းတယ်နံတရားတွေကိုယွံမုန်းတယ်မလိုချင်ဘူးအဲ့လိုမလိုချင်တဲ့စိတ်နဲ့ပြင်စမဇန်ကိုပွားများတဲ့အခါမှာအဲ့ဒီပြင်စမဇန်ဟာအလွန်မတန်တတ္တိကောင်းပြီးတော့အဲ့ဒီလူဘဝသေဆုံးတဲ့အခါမှာအတင်ညတ္တဘုံမှာသွားဖြစ်တယ်အဲ့ဒီအတင်ညတ္တဘုံမှာသွားဖြစ်တော့ဟာလာနံတရားတွေမရှိဘူးရုပ်တရားတက်တက်ပဲရှိတယ်ဒီဘဝမှာထိုင်ရင်းတဲ့သေဆုံးရင်အဲ့ဒီအတင်ညတ္တဘုံမှာလည်းပဲထိုင်ရပဲဖြစ်နေမှာပဲလျှောင်းရင်းတဲ့သေဆုံးသွားရင်အဲ့ဒီအတင်ညတ္တဘုံမှာလျှောင်းလင်းတဲ့ဖြစ်နေမှာပဲအဲ့တော့သူ့ဘဝဟာတကယ်ရောချမ်းသာသလားလို့မေးရင်မချမ်းသာဘူးသူဟာအတင်ညတ္တဘုံမှာမဟာကတ်900ထိတက်တန်းရှိလိမ့်မယ်အဲ့တော့မဟာကတ်900တက်တန်းခုံတဲ့အခါမှာသူ့ရဲ့ရုပ်ခန္ဓာဟာပစ္စည်းတွေလျောပြီးတော့အချိန်တည်းလူဘဝပြန်လာရမှာပဲအဲ့ဒါလိုအတင်ညတ္တဘုံဆိုတာလည်းရှိတယ်နောက်အရူပဘုံဆိုတာလည်းရှိတယ်ခုနကအတိုင်းပဲသူကတော့တစ်မျိုးစဉ်းစားတယ်လောကလူသားတွေဆင်းရဲမှုကိုသိတာရုပ်ကြောင့်ဆင်းရဲတာကိုခံစားနေရတာရုပ်မရှိဘူးဆိုရင်ဆင်းရဲဒုက္ခငြိမ့်မယ်လို့သူကထင်တယ်ဒါကြောင့်သမထကမ္မဋ္ဌာန်းကြိုးစားအထောက်တဲ့အခါမှာပြင်စမဇန်ငွေရတယ်ပြင်စမဇန်ဝင်စားတိုင်းရုပ်တရားတွေပေါ်မှာယွံမုန်းပြီးတော့အစဉ်စဉ်ကြိုးစားအထောက်တဲ့အခါမှာအရူပဇန်၄မျိုးကိုရတယ်အရူပဇန်၄မျိုးရပြီးတော့အဲ့ဒီဘောကသေဆုံးကွယ်လွန်တဲ့အခါမှာအရူပဘုံမှာသွားဖြစ်မယ်အဲ့တော့အရူပဘုံမှာဘယ်လိုဖြစ်မှာလဲဆိုတော့ရုပ်တရားမရှိဘဲနဲ့နံတရားတက်တက်ပဲရှိမယ်အဲ့တော့အတင်ညတ္တဘုံကိုလာဧကောကာရဘုံခန္ဓာတစ်ပါးသာဖြစ်တဲ့ဘုံအရူပ၄ဘုံကိုတော့ရုပ်ခန္ဓာမဖြစ်ဘဲနဲ့ဟလာနံခန္ဓာပဲဖြစ်တဲ့ဘုံသူ့တော့စတုဩကာရဘုံလို့၄ဘုံလို့ခေါ်တယ်အလုံးပေါင်းရင်32ဘုံအဲ့ဒီ32ဘုံတွေကဟလာအတင်ညတ္တဘုံမှာမြတ်စွာဘုရားဟောတဲ့တရားကိုနာကြားပြီးတော့ဟလာသိနိုင်တဲ့အသိစိတ်မရှိတော့တရားတွေကျင့်သုံးခွင့်မရဘူးအရူပဘုံမှာလည်းပဲဖြစ်မယ်ဆိုရင်မြတ်စွာဘုရားဟောတဲ့တရားကိုနာကြားနိုင်တဲ့သောတာပတ္တာရယုတ်မရှိတဲ့အတွက်ကြောင့်တရားတွေနာကြားခွင့်မရနိုင်ဘူးဒါကြောင့်တက်တန်းရှိတဲ့အတင်ညတ္တဗျံပါတွေအရူပဗျံပါတွေရဲ့ဖြစ်ရာဘုံကလည်းပဲရက်ပြည့်၈ပါးထဲမှာတပါးပါဝင်ဖြစ်တယ်ဒီတချို့ကလားထင်မှာပေါ့လေဗျံပါပြီမှာဖြစ်ရင်ကတော့အစဉ်ပြေမှာပဲချမ်းသာမှာပဲလို့ဟလာတွေးကြလိမ့်မယ်အဲ့တော့ဗျံပါပြီမှာဘလောက်ပဲဖြစ်တက်တန်းတွေဘလောက်ပဲရှိသူ့မှာလည်းပဲလိုအပ်ချက်တွေရှိတယ်မြတ်စွာဘုရားဖြစ်ပြီးတဲ့အခါမှာလောကမှာဘုရားဖြစ်ပြီးတော့ဘသူအရင်ဆုံးတရားဟောရမလဲလို့စဉ်းစားတော့ဟုတ်လားအာလာရယသိနဲ့ဥဒကယသိကိုအမှတ်ရတယ်ဘာကြောင့်အမှတ်ရလဲဆိုတော့မြတ်စွာဘုရားလောကီဇံသမာပတ်တွေအားထုတ်တဲ့အခါမှာအာကိဉ္စဉ္ညာဏဇံနဲ့နိဝသဉ္ညာဏဇံကိုအဆင့်တက်နိုင်ဖို့အတွက်အဲ့ဒီယသိနှစ်ပါးကိုနီလန်းမေးမြန်းမှုတဲ့အဲ့ဒါလိုနီလန်းမေးမြန်းတဲ့အတွက်ကြောင့်သူတို့ပြောတဲ့နီလန်းနဲ့အားထုတ်တဲ့အခါမှာမြတ်စွာဘုရားလောင်းဟာ
အရူပဇံတမပတ်တွေရသွားတယ်အဲ့လိုရတဲ့အတွက်ကြောင့်ဒီအာလာရယသိတို့ဥရကယသိတို့ဟာကျေးဇူးများတယ်ကျေးဇူးများတဲ့အပြင်သူဟောတဲ့တရားတွေကိုလည်းပဲမြန်မြန်ဆန်ဆန်လွယ်လွယ်ကူကူသိမှာပဲလို့စင်ကြင်ပြီးတော့အဲ့ဒီယသိတွေကိုတရားဟောမယ်လို့တော့အဲ့ဒီယသိနှစ်ယောက်ဟာသေဆုံးကွယ်လွန်ပြီးတော့အရူပဗျမ္မဘုံမှာသွားဖြစ်နေတယ်အဲ့တော့အရူပဘုံဆိုတော့ရုပ်မရှိတဲ့ဘုံပဲရုပ်မရှိတဲ့ဘုံဆိုတော့မြတ်စွာဘုရားဟောတဲ့တရားကိုလည်းပဲနာကြားနိုင်တဲ့နားတွေမရှိဘူးမြတ်စွာဘုရားကြွလည်းပဲမြတ်စွာဘုရားရှင်ကိုမြင်နိုင်တဲ့မျက်စိတွေမရှိဘူးဒါကြောင့်မြတ်စွာဘုရားရှင်ကဒီအာလာရယသိနဲ့ဥဒကယသိဟာအလွန်မတန်ရနိုင်ခဲ့တဲ့အခွင့်အရေးကိုဆုံးရှုံးသွားရတဲ့ပုံကိုယ်တွေပဲလို့မြတ်စွာဘုရားရှင်ကမိန့်တယ်ဒါကြောင့်နဲ့ရက်ပြည့်၈ပါးထဲမှာရုပ်ကြီးတသက်ဖြစ်တဲ့အတင်ညတဘုံနဲ့နံသက်သက်ပဲဖြစ်တဲ့အရူပ၄ဘုံမှာလည်းပဲရက်ပြည့်၈ပါးထဲမှာတပါးပါဝင်ဖြစ်တယ်နောက်နံပါတ်5ရက်ပြည့်ဌာနတစ်ခုကဘာလဲဆိုတော့ဒီလောကမှာမြတ်စွာဘုရားလည်းပွင့်တယ်ဘုရားစစ်ဘုရားမှန်လည်းပွင့်တယ်အဲ့ဒီမြတ်စွာဘုရားရှင်ကတရားစစ်တရားမှန်ကိုလည်းပဲဟောတယ်အဲ့ဒါလိုဟောပေမဲ့လို့ပုဂ္ဂိုလ်တူတယောက်ဟာမြတ်စွာဘုရားဟောတဲ့တရားတော်တွေကိုတဆင့်ကံဟောကြားနိုင်တဲ့ဟောကြားပေးနိုင်တဲ့ယဟန်တန်ဃာတွေဟလာဘိက္ခုနီမတွေဥပါဒကမတွေမရောက်နိုင်တဲ့အလွန်မတန်ခက်ခဲဝေးလံတဲ့နေရာဒေသမှာဖြစ်မယ်ဆိုလည်းပဲတရားတွေနာကြားခွင့်ရပါမလားဆိုရင်မရဘူးကျင့်သုံးခွင့်လည်းမရနိုင်ဘူးဒါကြောင့်မြတ်စွာဘုရားရှင်ဟောတဲ့တရားတွေကိုနာကြားခွင့်မရနိုင်တဲ့အလွန်မတန်ဝေးလံတဲ့ပစ္စံတဲ့အရက်တွေမှာအစွန်ဖျားကြတဲ့အရက်တွေမှာဖြစ်ရခြင်းကလည်းပဲရက်ပြည့်၈ပါးထဲမှာတပါးပါဝင်ဖြစ်တယ်ဆိုပါစို့မြန်မာနိုင်ငံမှာဆိုရင်ယဟန်တန်ဃာတွေကြွားဖို့ခက်ခဲတဲ့စကိုင်းတိုင်းကအိန္ဒိယနယ်စပ်တို့စသည်အပြင်အဲ့လိုနေရာတွေဟာတရားဒေသနာနာကြားပြီးတော့နာကြားတဲ့တရားတွေကိုကျင့်သုံးခွင့်မရနိုင်တဲ့အတွက်ကြောင့်သူကလည်းပဲရက်ပြည့်၈ပါးထဲမှာတပါးပါဝင်ဖြစ်တယ်နောက်နံပါတ်6ရက်ပြည့်၈ပါးကဘာလဲဆိုရင်ဘုရားစစ်ဘုရားမှန်လည်းရှိတယ်တရားစစ်တရားမှန်လည်းရှိတယ်ဒါပေမဲ့လို့အဲ့ဒီတရားတွေကိုလည်းပဲနာကြားခွင့်ရတယ်နာကြားခွင့်ရပေမဲ့လို့မိမိဟာမိစ္ဆာအယူရှိနေမယ်ဆိုရင်လည်းပဲတရားတွေကိုအားထုတ်နိုင်မအောင်မလားဆိုရင်အားမထုတ်နိုင်ဘူးအဲ့တော့ဒီတရားတွေကိုနာကြားတယ်တရားတွေကိုကျင့်သုံးတယ်ဆိုတာမိမိဟာမှန်ကန်တဲ့အယူအဆဝါဒရှိမှသာလေကျင့်သုံးခွင့်တွေရမယ်နာကြားခွင့်တွေရမယ်အဲ့ဒါလို့မဟုတ်ဘူးလောကမှာဖျားဆိုတာလည်းမရှိဘူးတရားဆိုတာလည်းမရှိဘူးသံဃာဆိုတာလည်းမရှိဘူးကုသိုလ်ကံလည်းမရှိဘူးအကုသိုလ်ကံလည်းမရှိဘူးပစ္စုပန်လောကလည်းမရှိဘူးလူဆိုတာဒီဘဝမှာသိရင်ပြက်ပြီးတမလွန်ဘဝဆိုတာမရှိဘူးမိဘတွေပေါ်မှာဘလောက်ပဲကိုကကောင်းအောင်လုပ်လို့ကောင်းကျိုးရမှာမဟုတ်ဘူးမိဘတွေကိုဘလောက်ပဲပြမအကုသိုလ်ကံရဲ့ဆိုးကျိုးကိုမတို့တွေရမှာမဟုတ်ဘူးစသည်အပြင်နတ္ထိကဝါဒကံနဲ့ပတ်သက်တဲ့အရာအလုံးကိုညှင်းဆိုတဲ့ညှင်းပယ်တဲ့ဝါဒနတ္ထိကဝါဒမိစ္ဆာယူရှိနေမယ်ဆိုလည်းပဲဘလောက်ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်မြတ်စွာဘုရားဟောတဲ့တရားတွေကိုကျင့်သုံးခွင့်ရနိုင်မှာမလားဆိုရင်မရနိုင်ဘူးဒါကြောင့်မိစ္ဆာယူဝါဒယူနေခြင်းကလည်းပဲဒါရက်ပြည့်တစ်ပါးဖြစ်ပါတယ်နောက်နံပါတ်9ကဘာလဲဆိုရင်မြတ်စွာဘုရားလည်းပွင့်တယ်မြတ်စွာဘုရားဟောတဲ့တရားတွေလည်းပဲနာကြားခွင့်တွေရတယ်ဒါပေမဲ့လို့မြတ်စွာဘုရားဟောတဲ့တရားတွေကိုမှန်မှန်ကန်ကန်သိနိုင်တဲ့အသိဉာဏ်မရှိအောင်မိမိဟာချွတ်ယွင်းနေမယ်ဆိုရင်လည်းပဲတရားတွေကျင့်သုံးပြီးတော့တရားသူတွေရနိုင်မှာမလားဆိုရင်မရနိုင်ဘူးဆိုပါစို့ရက်ွက်ထဲမှာယူသွတ်တဲ့ပုဂ္ဂိုလ်တွေစသည်အပြင်အသိဉာဏ်မပြည့်စုံတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေဟာဘလောက်ပဲသူရှိမှတရားတွေဟော
မြတ်စွာဘုရားဟောတဲ့တရားတွေကိုကျင့်သုံးနိုင်မှာမလားဆိုရင်မကျင့်သုံးနိုင်ဘူးဒါကြောင့်အဲ့လိုမျိုးမိမိရဲ့အသိဉာဏ်ပညာချွတ်ယွင်းနေခြင်းကလည်းပဲရက်ပြက်တစ်ပါးဖြစ်တယ်နောက်နံပါတ်8ရက်ပြက်တစ်ပါးကဘာလဲဆိုရင်ဟလာမိမိဟာအသိဉာဏ်တော့ရှိတယ်ကောင်းတာဆိုတာလှုပ်တဲ့နာမလှုပ်တဲ့နာပညာသင်တဲ့နဲ့ဟလာပညာကိုဘယ်လိုသင်ရမလဲစီးပွားရေးဘယ်လိုလုပ်ရမလဲစသည်အားဖြင့်အသိဉာဏ်ပညာရှိပေမဲ့လို့မြတ်စွာဘုရားလည်းမပွင့်ဘူးမြတ်စွာဘုရားဟောတဲ့တရားတွေလည်းပဲနာကြားခွင့်မရဘူးဆိုရင်မြတ်စွာဘုရားဟောတဲ့ဒီဓမ္မတွေကိုကျင့်သုံးခွင့်ရနိုင်မှာမလားဆိုရင်မရနိုင်ဘူးဒါကြောင့်မြတ်စွာဘုရားပွင့်ထွန်းတော်မမူခြင်းကလည်းပဲရက်ပြစ်တစ်ပါးဖြစ်တယ်လို့မြတ်စွာဘုရားရှင်ကအခဏသုံးပါမိတ်တယ်ဒါကြောင့်မိမိတို့တွေဟာရက်ပြစ်၈ပါးတွေကကင်းလွတ်တဲ့အခွင့်ကောင်းအခါကောင်းကိုရနေတဲ့အချိန်ကာဖြစ်တယ်ဘုရားဆက်ဘုရားမှန်ပွင့်တယ်မြတ်စွာဘုရားဟောတဲ့တရားကလည်းပဲတရားဆက်တရားမှန်ဖြစ်နေတယ်အဲ့ဒီတရားဆက်တရားမှန်တွေကိုနာကြားပြီးတော့ကျင့်သုံးခွင့်တွေလည်းပဲရနေတယ်ကျင့်သုံးနိုင်တဲ့အသိဉာဏ်ပညာလည်းပဲမိမိရဲ့စိတ်တန်တန်မှာရှိမနေဘူးလားဆိုရင်ရှိနေတယ်ဒါကြောင့်မိမိတို့တွေဟာရတဲ့ရတိုက်တဲ့အခွင့်အရေးတွေကိုစ조사အားထုတ်ဖို့အတွက်အခွင့်ကောင်းအခါအကောင်းကိုရရှိနေတဲ့အချိန်အခါဖြစ်တယ်အဲ့လိုအခွင့်ကောင်းအခါအကောင်းကိုရတဲ့အခါမှာမိမိတို့တွေဟာစ조사အားထုတ်မှုတွေမလုပ်ဘူးဆိုရင်လူဘဝဝေရခြင်းဟာအချီးနှီးသောရခြင်းသာဖြစ်တယ်ဒါကြောင့်မြတ်စွာဘုရားရှင်ကအေးလားလူဘဝကိုရတဲ့အခါမှာဒါနကုသိုလ်လည်းပဲစ조사အားထုတ်ရဖို့လိုအပ်တယ်သီလကုသိုလ်လည်းပဲစောင့်တည်ဖို့လိုအပ်တယ်ဘာဝနာတရားကိုလည်းပဲစ조사အားထုတ်ဖို့လိုအပ်တယ်ဘာကြောင့်လဲဆိုရင်မိမိတို့တွေရနေတဲ့ဘဝဟာနေ့စဉ်နဲ့အမျှတန်ဖိုးကျနေတဲ့ဘဝကိုရနေခြင်းဖြစ်တယ်တန်ဖိုးတက်တဲ့ဘဝကိုရနေတာဟုတ်သလားဆိုရင်မဟုတ်ဘူးတန်ဖိုးကျတဲ့ဘဝကိုရနေတယ်ဒါနဲ့ပတ်သက်ပြီးဥဒိယဘယဇတ်မှာမင်းသားတယောက်ကဟလာမင်းသမီးတစ်ပါးကိုချစ်ခင်နှစ်သက်တဲ့အတွက်ကြောင့်ပထမရက်မှာပထမညမှာရွှေခွက်နဲ့သွားပြီးတော့တောင်းတယ်အဲ့ဒါလိုရွှေခွက်နဲ့တောင်းတဲ့အခါမှာမင်းသမီးကဟလာညင်းလိုက်တယ်ဒါနဲ့ပဲဒုတိယညရောက်တော့အဲ့ဒီမင်းသားဟာငွေခွက်နဲ့သွားပြီးတော့ဟလာတောင်းတယ်သူ့ရဲ့မေတ္တာကိုလက်ခံမှုဒါလည်းပဲအဲ့ဒီမင်းသမီးကညင်းတာပဲတတိယရေရောက်တော့ရွှေခွက်လည်းမဟုတ်ဘူးငွေခွက်လည်းမဟုတ်ဘူးလားကြေးခွက်နဲ့သွားပြီးတော့သူ့ရဲ့မေတ္တာလက်ခံမှုတောင်းဆိုတယ်အဲ့လိုတောင်းဆိုတဲ့အခါမှာမင်းသမီးကဟလာမေးတယ်ဟလာအရှင်မင်းသားတကယ်ဆိုရင်ဟလာသူ့ရဲ့မေတ္တာလက်မခံတဲ့အတွက်ကြောင့်တရက်ထက်တရက်ပိုပြီးတော့တန်ဖိုးကြီးတဲ့ຢာနဲ့သူ့ရဲ့မေတ္တာတရားကိုတောင်းဆိုသင့်တယ်မဟုတ်လားအဲ့လိုလိုမဟုတ်ဘဲနဲ့ဘာဖြစ်လို့တဖြည်းဖြည်းချင်းနဲ့တန်ဖိုးနှိမ့်ကြတဲ့ຢာနဲ့တောင်းဆိုရတာဖြစ်တယ်လေလို့မေးတဲ့အခါမှာဟုတ်တယ်တဲ့ဟလာရှင်မင်းသမီးဟာပထမရက်ကတော့ဟလာနုပြမှုတွေလှပမှုတွေရှိလိမ့်မယ်ဒါပေမဲ့လို့ဒုတိယအကြိမ်မှာတော့အရှင်မင်းသမီးရဲ့နုပြလှပမှုတွေဟာမရှိနိုင်တော့ဘူးတဖြည်းဖြည်းချင်းနဲ့အိုမင်းချင်းစီကိုသွားနေတယ်အေးတတိယရက်ရောက်ပြီဆိုလည်းပဲပထမညဒုတိယညပထမအကြိမ်ဒုတိယအကြိမ်ကနုပြမှုတွေလှပမှုတွေဟာမရှိနိုင်တော့ဘူးအရှင်မင်းသမီးဟာတနေ့တနေ့ဟလာပို့ပြီးတော့လှလာတယ်နုပြလာတယ်ဆိုတာမရှိပါဘူးတရက်ချက်တရက်တန်ဖိုးကြပြီးတော့ပို့ပြီးတော့သာအိုစရာရှိတယ်ဒါကြောင့်သူဟာတန်ဖိုးနှိမ့်တဲ့အရာနဲ့အရှင်မင်းသမီးရဲ့မေတ္တာကိုတောင်းခံခြင်းဖြစ်တယ်လို့အဲ့ဒီမင်းသားကဖြေပေးတယ်အဲ့တော့မိမိတို့ရဲ့ဘဝကိုစဉ်းစားကြည့်ဖို့လေငယ်ရွယ်စဉ်ကရှိခဲ့တဲ့လှပမှုတွေနုညံ့မှုတွေဟာအသက်ရွယ်ကြီးလာလေပို့ပြီးတော့ဟလာရင့်ရော်ပြီးတော့အိုမသွားဘူးလားဆိုရင်အိုသွားတာပဲဟလာတက်သီးလေးတွေပန်းပွင့်လေးတွေကြည့်လိုက်ဖို့တီးကားစားပွင့်ကားစားမှာလက်နဲ့အထိ
lo maya nine law Nunian be melu the pigeon the eddy the diddy bumbo and the ya Jijan biro like Juja dwame chowde dwame daha do ya the body ane do do be a other lower la memory boalia leve nizin Dama mean the G mesoin dambori Germany gulazwe dambori ya jani re gave us a shigere a la nubio moody laba moody Dadiha theatre the la do biro La la de nubula as Ramajibu, the pigeon the Bobo Bido Dali, Uni de Nani de Nazon de Yamave Danaba de Mileve Radabala Yandoa, Pioda Zagashi, La Ubani di Logo Aduo, Shemeni Loga Ludaria, Daradia, Ubani di the needed and the Gendia Sigu, Wani Jaya Pete. Ubani di logo aduo, Mimiru Yade, Jona de Yadia, Makai Mere, the body Ashire, Senzaji Boli, Uzinorio, the Garamadio, a la Begu Duanida Lesonado, the Gensigu, Duanirabe, Begu Duanida Leswe, the Gensigu Duanirabe. The body Adigo, Saint Jim Bima Dali, O Naha Oyame. Nayame, Deyame, other Sinji Madali, the Didam Veganian Pshibiro, Ubadna Diago, Josa Ato Naimapshede. Taja Mimiruria, this is Yade Boaha, Dambo Jade Boala, Dambo Dede Boalazwe, Dambo Jani de Boabe. Taja Samboli Mayaleo, Solebo, Ego Gaya. Dambuja Ninya Maseda Ego Gaya Dambuja Ninya Maseda Ala Mimuri Yani the Dikanagua Dambuja de Boagu Yani Rapshade The Dambuja de Boagu Yades Road Dambu Lopo Malua Bulazwe, lower de Ramimi Damboja the Dikanago never the video, Dambo de Answay, Nizin, Dana Guduri, Josa Atoyame, Tila Guduri, Josa Atoyame, Pawana Guduri, Boamia Shuma, Senjayame. Danaba the Bilebe Neswabia Shenga, Dikanago Iha, Yune do the body Ashire. Pana do the lesson, me one do rave. And the Senzajibo, a la me oha, a mean to be logan and locha like Mesway. Guezia, Meshulazwe, she a Dicanagoia leve, Nizin, Piasi near it, Paubian near it, the body Ashire. A la A and like Elu, Paubiane, Buyan Bulu, Paubiane. Asado di Marvis or level, Asado di Mardelia, Paubian at the Vodia de Gire. The other Lovella, they were the Jala with the Dicanaguma. Joga de Subo Malagulaze, Subo Lade, La Sijo de Pime, Dudo de Pime, Sadiabe, Joga Muso. They search here, the Paubian at the Vodiabe. Tajam Mesovajinga, Dicanagu, or Mi Ulu, Piasilere. Paubian at the body Ashide, Kanago Pshede, Shuma Senjambiame, Aladikanago, Anesa, Mamievu, Alagoa, Ojemu, Ala Chaindano, Onirawe, Guga Manajemu, Chaindano, Nanire, Guga Madejemu, Chaindano, Dinire. The other Lucian Jinha, Nesa, Lakanago, Wamian Jimpede. Biro Dikanago, Saint Jim Muso. They said, Candiade, La Dicanague, Ujin Signeri, La Najin Signeri, Dejin Signeri, Muso Pianeri. Tabian never Dicanagua, Sadi Toga, but it done in the other level, Saint Toga Muso, Twijo Yalawe, or Tajon Dicanaguia, Makai Miere, and Isa Canague,
ဆင်းရဲတဲ့ဒုက္ခခန္ဓာကိုပဲအနတ္တကိုမပိုင်တဲ့ဒုက္ခခန္ဓာကိုပဲအနတ္တခန္ဓာကိုပဲအဲ့ဒါလို့စင်ကြင်စဉ်းစားပေးဖို့လိုအပ်တယ်အဲ့တော့ရုပ်ခန္ဓာကိုတော့မြေဦးနဲ့တူအောင်စင်ကြင်စဉ်းစားပြီးတော့ဒီစိတ်ခန္ဓာကိုတော့ဘလို့သဘောပေါက်ရမလဲဆိုရင်ကတော့မိမိရဲ့စိတ်ခန္ဓာကတော့မြို့တွေရွာတွေလို့သဘောထားရမှာအဲ့တော့မြို့တွေရွာတွေမှာတိုင်းအကာရမရှိဘူးဆိုရင်လူဆိုးတွေတကူတွေဝင်ပြီးတော့မြို့တွေရွာတွေမဖြစ်စည်းဘူးလားဆိုရင်ဖြစ်စည်းမယ်အဲ့ဒါလိုပဲမိမိရဲ့စိတ်ကလည်းပဲတတိနဲ့ကာယမထားဘူးဆိုရင်ကိလေသာမျိုးစုံကဝင်ရောက်နှိမ့်ဆက်မှာပဲမျက်စိနဲ့မြင်တဲ့ပုံမှာလိုချင်မှုဖြစ်တယ်ဆိုရင်ဒါလောဘစိတ်တွေဖြစ်လာတယ်မကြိုက်ဘူးမလိုချင်ဘူးဆိုရင်ဒါဒေါသစိတ်တွေဖြစ်တာပဲဒါမိမိရဲ့စိတ်တန်တန်မှာဖြစ်တဲ့အကုသိုလ်တွေကိုမိမိဟာတတိဆိုတဲ့တကားရွက်နဲ့စီးနဲ့ပိတ်ဆို့ပြီးတော့စောင့်ကြည့်မနေဘူးဆိုရင်မိမိရဲ့စိတ်မှာအကုသိုလ်ရန်သူတွေတကူးဓမြတွေဝင်ပြီးတော့ဆင်းရဲဒုက္ခရောက်နိုင်တယ်ဒါကြောင့်မြတ်စွာဘုရားရှင်ကရုပ်ခန္ဓာကိုယ်ကိုမြေဦးနဲ့ဥပမာထားပြီးတော့ရှုမှတ်ဖို့လိုအပ်တယ်နံခန္ဓာကိုယ်တော့မြို့တွေရွာတွေလိုဥပမာထားပြီးတော့ရှုမှတ်ဆင်ခြင်ဖို့လိုအပ်တယ်အဲ့တော့ဆိုလိုက်ပါအောင်မြေဦးပမာရုပ်ခန္ဓာမှန်စွာရှုရမည်မြေဦးပမာရုပ်ခန္ဓာမှန်စွာရှုရမည်ဒီရုပ်ခန္ဓာကြီးဟာပစ္စည်းတတ်တဲ့ဖောက်ပြန်တတ်တဲ့နာကျင်တတ်တဲ့သဘောတရားရှိတယ်အချိန်မရွေးပစ္စည်းသွားနိုင်တယ်ဒီရုပ်ခန္ဓာကြီးမပစ္စည်းခင်ကုသိုလ်တရားတွေကြိုးစားအထောက်ဖို့လိုအပ်တယ်နောက်ပြီးတော့ဆိုလိုက်ပါဦးမြို့ရွာပမာနံခန္ဓာမှန်စွာထားရမည်မြို့ရွာပမာနံခန္ဓာမှန်စွာထားရမည်မိမိရဲ့စိတ်ခန္ဓာကိုယ်ကြီးကိုတော့မြို့တွေရွာတွေလိုတတိဆိုတဲ့စီယူနဲ့အကာအကွယ်စောင့်ရှောက်ပြီးတော့နေရမယ်အဲ့ဒါလိုနေုံနဲ့ပြီးပြီလားဆိုမပြီးသေးပါဘူးတဲ့မိမိရဲ့စိတ်တန်တမှာဘလောက်ပဲတတိနဲ့ထိန်းချုပ်အကုသိုလ်တွေဟာနီလန်မျိုးစုံနဲ့ဝင်ရောက်လာနိုင်တယ်မျက်စိနဲ့မြင်လို့ဖြစ်ဖြစ်နားနဲ့ပဲကြားလို့ဖြစ်ဖြစ်တခုခုအနံ့ရလို့ပဲဖြစ်ဖြစ်တခုခုပါးစပ်ထဲကစားမိလို့ဖြစ်ဖြစ်မိမိရဲ့ခန္ဓာကိုယ်နဲ့တခုခုထိမိလို့ဖြစ်ဖြစ်အကုသိုလ်တွေဟာနီလန်မျိုးစုံနဲ့ဝင်ရောက်လာနိုင်တယ်အဲ့ဒါလို့မဟုတ်ဘူးဘာမှလည်းမမြင်ဘာမှလည်းမကြားပေမဲ့လူဆိုတာအလုံးမရှိရင်မတွေးဘူးလားဆိုရင်တွေးတယ်မျိုးစုံတွေးနေတာပဲမနေ့ကအကြောင်းတွေးတယ်မနေ့ကအကြောင်းတွေးလို့အားမရရင်မနေ့ဖန်အကြောင်းတွေးမယ်အနာဂတ်အကြောင်းတွေးမယ်မျိုးစုံတွေးပြီးတော့စိတ်ဟာအကုသိုလ်တွေနဲ့လုံးထွေးနေရတယ်ဒါကြောင့်မြတ်စွာဘုရားရှင်ကတတိတကွရဲ့တက်ပြီးတော့လည်းပဲမိမိရဲ့စိတ်ကိုအသိဉာဏ်ပညာနဲ့ရှုမှတ်ဆင်ခြင်ဖို့လိုအပ်တယ်ငါရဲ့စိတ်မှာလောဘအကုသိုလ်တွေဖြစ်နေတယ်ဘာကြောင့်ပြုပြီးတော့လောဘအကုသိုလ်ဖြစ်နေတယ်ဘာကိုကြောင့်ပြုပြီးတော့ဒေါသအကုသိုလ်ဖြစ်နေတယ်ဒီလောဘတွေဒေါသတွေဟာစိတ်ကိုညှဉ်းနှံစေတတ်တဲ့အကုသိုလ်တရားတွေပဲဒီအကုသိုလ်တွေဖြစ်မယ်ဆိုရင်ငါဟာမကောင်းတဲ့ဘုံဘဝတွေမှာရောက်ရမှာဖြစ်တယ်အဲ့ဒါလိုတွေးပြီးတော့မိမိရဲ့စိတ်တန်တန်မှာဖြစ်ပေါ်လာနိုင်တဲ့အကုသိုလ်တွေကိုအသိဉာဏ်ပညာနဲ့ကြိုးစားပြီးတော့တိုက်ထုတ်ဖို့လိုအပ်တယ်။တမာဒိဋ္ဌိတမာသင်္ကပ္ပစသည်အပြင်မဂ္ဂင်၈ပါးအကျင့်ကိုကျင့်ပြီးတော့မိမိရဲ့စိတ်တန်တန်မှာဖြစ်တဲ့အကုသိုလ်ရန်သူတွေကိုပညာလက်နဲ့ဆွဲကင်ပြီးတော့တိုက်ဖြစ်ဖို့လိုအပ်တယ်။ဒါကြောင့်ဆိုလိုက်ပါဦးပညာလက်နဲ့ဆွဲကင်လျက်မပြည့်တိုက်ရမည်ပညာလက်နဲ့ဆွဲကင်လျက်မပြည့်တိုက်ရမည်
ကိုယ့်ရဲ့တန်တန်မှာပညာမရှိဘူးဆိုရင်ကတော့လောဘတွေဖြစ်ခြင်းတိုင်းဖြစ်နေမယ်ဒေါသတွေဖြစ်ခြင်းတိုင်းဖြစ်နေမယ်မောဟတွေဖြစ်ခြင်းတိုင်းဖြစ်နေမယ်အဲ့တော့မိမိရဲ့စိတ်တန်တန်မှာလောဘတွေဒေါသတွေမောဟတွေဖြစ်ပြီးဆိုရင်ဒါကိလေသာတွေဖြစ်နေတာပဲအဲ့တော့ကိလေသာတွေဖြစ်တော့သူ့ရဲ့အကျိုးဆက်ကဘာလဲဆိုရင်ကတော့ဟလာလူဘဝရခြင်းလို့နတ်ဘဝရခြင်းလို့ချမ်းသာခြင်းလို့ကုသိုလ်ကံတွေလုပ်လိုက်မယ်အကုသိုလ်ကံတွေလုပ်လိုက်မယ်ကျူးလွန်ကြလိုက်မယ်အဲ့တော့ကိလေသာအကြောင်းပြုပြီးတော့တရားတွေဟာကံတွေမလုပ်ကြဘူးလားဆိုရင်လုပ်တာပဲအေးကံတွေလုပ်တဲ့အတွက်ကြောင့်အဲ့ဒီကံရဲ့အကျိုးဆက်တွေမခံရဘူးလားဆိုရင်ခံရတယ်ကောင်းတာလုပ်လို့ကောင်းကျိုးရတယ်မကောင်းတာလုပ်လို့မကောင်းကျိုးရတယ်အဲ့တော့မိမိရဲ့ရုပ်ခန္ဓာတွေနာမ်ခန္ဓာတွေဖြစ်နေခြင်းဟာဒါဝိပါကဝတ္တိဖြစ်နေခြင်းဖြစ်တယ်အဲ့ဒီဝိပါကဝတ္ရဲ့အကြောင်းရင်းကဘာလဲဆိုရင်ကတော့ကုသိုလ်ကံအကုသိုလ်ကံတွေကြောင့်ဖြစ်တယ်ကုသိုလ်ကံအကုသိုလ်ကံတွေဘာကြောင့်ဖြစ်တယ်လဲဆိုရင်ကိလေသာကြောင့်ဖြစ်တာပဲဘာကြောင့်ဖြစ်တာလဲဆိုရင်ကိလေသာကြောင့်ဖြစ်တယ်ဆိုပါစို့လားလူဘဝမှာချမ်းသာခြင်းလို့နာမည်ကြီးခြင်းလို့လူဘဝမှာလူဖြစ်ခြင်းလို့နတ်ဘဝမှာနတ်ဖြစ်ခြင်းလို့ကုသိုလ်တွေမလုပ်ကြဘူးလားဆိုရင်လုပ်တယ်အဲ့တော့ဖြစ်ခြင်းလို့ဆိုမှတော့လောဘတွေပါမနေဘူးလားဆိုရင်ပါနေတာပဲအဲ့တော့လောဘတွေပါတော့လောဘအကုသိုလ်ကြောင့်အဲ့ဒီလောဘလည်းပဲအဝိဇ္ဇာနဲ့မကင်းတဲ့အတွက်ကြောင့်အဝိဇ္ဇာတွေကြောင့်လောဘတွေကြောင့်ကောင်းတာတွေလုပ်ပေမဲ့လို့ကောင်းကျိုးတွေရလာမယ်ကောင်းကျိုးတွေရပေမဲ့လို့တကယ်ချမ်းသာစေချမ်းသာမှရသလားဆိုရင်မရဘူးဒါကြောင့်မြတ်စွာဘုရားရှင်ကလောကလူသားတွေဟာဘဝတန်ត្រာကထွက်မြောက်ဖို့ဆိုရင်ဘာကိုပယ်တတ်ရမှာလဲဆိုရင်ကိလေသာကိုပယ်တတ်ရမှာဖြစ်တယ်ဘာကိုပယ်ရမှာလဲဆိုရင်ကိလေသာကိုပယ်ရမှာကိလေသာကိုမပယ်နိုင်ဘူးဆိုရင်ဘဝတန်ត្រာမှာစစ်ပြီးတော့ကျင်လည်နေရမှာဖြစ်တယ်ဒါကြောင့်မြတ်စွာဘုရားရှင်ကဘဝတန်ត្រာကထွက်မြောက်ဖို့ဆိုရင်အနဝတ္တုတောတဲ့ကိလေသာဆိုတဲ့ရေတွေနဲ့မဆူဆွတ်အောင်ထားမှာပဲဆိုပါစို့လားရေဆိုနေတဲ့တက်တုံးတုံးမီးရှို့မယ်ဆိုရင်လောင်မမလားဆိုရင်မလောင်ဘူးဘလောက်ပဲလားမီးရှို့ရေဆိုနေမယ်ဆိုရင်အဲ့ဒီထင်းတုံးဟာလောင်မြိုက်နိုင်မှာမဟုတ်ဘူးအဲ့ဒါလိုပဲလားလူသားတွေရောတရားတွေဟာအကုသိုလ်တွေနဲ့ဆွတ်ဆွတ်နေမယ်ဆိုရင်အဲ့ဒီအကုသိုလ်တွေဟာ6တွေ့သွားနိုင်မှာမလားဆိုရင်6တွေ့မသွားနိုင်ဘူးအကုသိုလ်တွေဆွတ်နေတဲ့အတွက်ကြောင့်ဟာလာကုသိုလ်ကံတွေအကုသိုလ်ကံတွေဇက်တိုက်ပြုလုပ်ကြလိမ့်မယ်ဒါကြောင့်မြတ်စွာဘုရားရှင်ကဘဝတန်ត្រာကထွက်မြောက်ဖို့ဆိုရင်အကျိုးတရားကိုလည်းပဲပယ်ရမှာမဟုတ်ဘူးကံကိုလည်းပဲပယ်ရမှာမဟုတ်ဘူးကိလေသာကိုပယ်ရမှာဖြစ်တယ်ဘာကိုပယ်ရမှာလဲဆိုရင်ကိလေသာပယ်ရမယ်ကိုယ့်ရဲ့နေ့စဉ်ဘဝမှာကိလေသာတွေနည်းနိုင်သမျှနည်းအောင်အဲ့တော့ဘဝတန်ត្រာကျင်လည်ခဲ့တယ်ဆိုတာကလည်းပဲအလွန်မတန်ရှည်ကြာတဲ့ဘဝတန်ត្រာကိုဖြတ်သန်းလာခဲ့ကြရတယ်အဲ့ဥပမာနိုင်ရမယ်ဆိုရင်ဦးဇနုတွေဟာမိဖို့အကြောင်းကလက်နှီးသုံးတယ်မတူဘူးလားဆိုရင်တူတာပဲနေ့စဉ်မိဖို့အကြောင်းကလက်နှီးစုပ်ဟာဟိုဟာပေလဲတုပ်လိုက်ဒီဟာပေလဲတုပ်လိုက်ဆိုအဲ့လိုတုပ်နေရင်အဲ့ဒီလုခုစုပ်ဟာအဝတ်ဟာဖြူစင်နိုင်မလားဆိုရင်မဖြူစင်နိုင်ဘူးဘလောက်ပဲရှောဟလာရှောပြီးလဲပြန်တုပ်မှာပဲအဲ့တော့ရှောလိုက်တုပ်လိုက်ဖြစ်နေမယ်ဆိုရင်အဲ့ဒီလက်ခုစုပ်ဟာဘယ်တော့မှဖြူစင်နိုင်မှာမဟုတ်တယ်လို့ပဲတဲ့ကိုယ့်ရဲ့ဘဝအသက်ရှင်မှုမှာလည်းပဲမိုးလင်းကမိုးချုပ်ဟလာလောဘအာကုသိုလ်တွေဒေါသအာကုသိုလ်တွေထပ်ပြီးတော့ထဲ့နေမယ်ဆိုရင်ဘဝအစင်ကြယ်နိုင်မှာမလားဆိုရင်မစင်ကြယ်နိုင်ဘူးမစင်ကြယ်နိုင်ဘူးဆိုရင်ဘဝတန်ត្រာမှာကျင်လည်နေရအောင်ပါပဲဟလာလူဖြစ်မယ်နတ်ဖြစ်မယ်ကံကောင်းကံဆိုရင်ဟလာကံကြောင်းမလာရင်ငရဲဖြစ်မယ်တလိษံဖြစ်မယ်ပြိတ္တာဖြစ်မယ်စသည်ဖြင့်မကောင်းတဲ့ဘဝတွေလည်းပဲမရောက်နိုင်ဘူးလားဆိုရင်ရောက်နေမှာပဲဒါကြောင့်မြတ်စွာဘုရားရှင်ကပညာလက်နဲ့ဆွဲကင်ပြီးတော့မိမိရဲ့စိတ်တန်တန်မှာအကုသိုလ်တရားတွေဝင်မလာအောင်တိုက်ထုတ်ပြရမှာဖြစ်တယ်အဲ့ဒါလိုတိုက်ထုတ်အောင်နဲ့ပြီးသလားဆိုရင်မပြီးသေးပါဘူးတဲ့မိမိရနေတဲ့ပညာအဆင့်တန်းကိုဟလာထိမ့်သိမ်းထားမှသာလေ
အောင်မြင်မှုကိုရမှာဖြစ်တယ်လာဆိုပါစို့လာရှင်ဘုရင်တယောက်ဟာသူ့ရဲ့စန့်ကျင်ဘက်လာရန်သူတွေကိုတိုက်ခိုက်ပြီးတော့သူအောင်မြင်တဲ့နေရာမှာနေရာချပြီးမနေဘူးဆိုရင်ရန်သူတွေကပြန်ပြီးတော့သိမ်းယူသွားမှာပဲအဲ့ဒါလိုပဲလာမိမိတို့လည်းပဲဝိပဿနာတရားကြိုးစားအားထုတ်လို့လာအစင်တန်းတစ်ခုရလာတဲ့အခါမှာသမာဓိတွေတည်ကြည်လာတယ်ဝိပဿနာပညာတွေဖြစ်လာတယ်အဲ့ဒါလိုဖြစ်လာတဲ့အခါမှာဖြစ်ပေါ်လာတဲ့သမာဓိတွေပညာတွေကိုထိမ့်သိမ်းထားမှသာလေအစင်တန်းမြင့်လာမှာဖြစ်တယ်ထိမ့်သိမ်းမထားပဲနဲ့တရားအားထုတ်ခြင်းတရားအားထုတ်လိုက်တရားအားထုတ်လို့ပြင်းပြီဆိုရင်အပျော်ပါနောက်လိုက်ဆိုရင်အဲ့ဒီပညာတရားခိုင်မြဲပါမလားဆိုရင်မခိုင်မြဲဘူးဒါကြောင့်မြတ်စွာဘုရားရှင်ကမိမိရထားတဲ့ပညာအစင်တန်းအောင်မြင်မှုအစင်တန်းကိုလည်းပဲထိမ့်သိမ်းဖို့လိုအပ်တယ်အဲ့တော့၄ချက်ပုံလေးနံပါတ်1ကမိမိရဲ့ရုပ်ခန္ဓာဟာမြေအိုးလိုပဲအချိန်မရွေးပျက်စီးသွားနိုင်တယ်အဲ့ဒါလိုစင်ကြင်ရှုမှတ်ပေးရမှာဖြစ်တယ်မိမိရဲ့စိတ်ခန္ဓာကိုလည်းပဲမြို့တွေရွာတွေလိုမိမိရဲ့အိမ်လိုပေါ့လေကိုယ့်ရဲ့အိမ်မှာလည်းပဲတောခတ်မထားဘူးဆိုရင်တခိုးတွေလူဆိုးတွေကဝင်ပြီးတော့လူဝင်တာယူမသွားဘူးလားဆိုရင်ယူသွားမယ်အိမ်မော်တက်ပြီးတော့ကိုယ်ဒုက္ခပေးသွားနိုင်တယ်တေးသေးချာချာကိုယ့်ရဲ့အိမ်ကိုတတိနဲ့တောခတ်ပြီးတော့တေးသေးချာချာလုံးလုံးကြုံကြုံထားမယ်ဆိုရင်ရန်သူတွေခိုးသူတွေဝင်ရောက်မလာနိုင်တယ်လို့ပဲမိမိရဲ့စိတ်ကိုလည်းပဲတတိတကားနဲ့လုံးလုံးကြုံကြုံအကုသိုလ်တွေဝင်မလာအောင်လုံးလုံးကြုံကြုံစောင့်ကြည့်ပြီးတော့ထားမှာဖြစ်တယ်အဲ့ဒါလိုထားလို့အကြောင်းမသိလို့ကိလေသာတွေဖြစ်လာပြီဆိုလည်းပဲအဲ့ဒီကိလေသာကိုပညာလက်နဲ့ဝိပဿနာပညာတွေမဲ့ပညာတွေဖို့ပညာတွေနဲ့စွန့်နိုင်သမျှအစစ်မပြတ်တိုက်ထုတ်ပြရမယ်အဲ့ဒါလိုတိုက်ထုတ်ပြလို့ရလာတဲ့အောင်မြင်မှုတွေကိုလည်းပဲစွန့်နိုင်တဲ့လောက်ထိမ့်သိမ်းစောင့်ရှောက်ထားမှာဖြစ်တယ်ဒါကြောင့်ဆိုလိုက်ပါဦးအောင်မြင်ပြီးမြောက်စွန့်တဲ့လောက်စောင့်ရှောက်နိုင်ရမည်အောင်မြင်ပြီးမြောက်စွန့်တဲ့လောက်စောင့်ရှောက်နိုင်ရမည်မြေဥပမာရုပ်ခန္ဓာမှန်စွာရှုရမည်မြေဥပမာရုပ်ခန္ဓာမှန်စွာရှုရမည်မြို့ရွာပမာနံခန္ဓာမှန်စွာထားရမည်မြို့ရွာပမာနံခန္ဓာမှန်စွာထားရမည်ပညာလက်နဲ့ဆွဲကင်လျက်မပြည့်တိုက်ရမည်ပညာလက်နဲ့ဆွဲကင်လျက်မပြည့်တိုက်ရမည်အောင်မြင်ပြီးမြောက်စွန့်သလောက်စောင့်ရှောက်နိုင်ရမည်အောင်မြင်ပြီးမြောက်စွန့်သလောက်စောင့်ရှောက်နိုင်ရမည်ဒါကြောင့်မြတ်စွာဘုရားအခဏမတုံမှာဟောတယ်မိမိတို့တွေဟာဘုရားဆက်ဘုရားမှန်ပွင့်တဲ့အချိန်ကာလလို့ခေါ်တဲ့ရာခဲ့တဲ့အခွင့်ကိုလည်းပဲရနေတယ်မြတ်စွာဘုရားဟောတဲ့တရားဆက်တရားမှန်တွေလည်းပဲနာကြားခွင့်ကျင့်သုံးခွင့်ရပြီးတော့နာကြားနိုင်ကျင့်သုံးနိုင်တဲ့အသိဉာဏ်ပညာနဲ့လည်းပဲပြည့်စုံတဲ့တမာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်များလည်းဖြစ်တယ်အဲ့ဒီလိုမျိုးအခွင့်ကောင်းကိုရတဲ့အခါမှာဒါနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေကြိုးစားအားထုတ်ခြင်းဟာအခွင့်ကောင်းမှာကြိုးစားအားထုတ်ရရောက်ပါတယ်ဒါကြောင့်မိမိတို့တွေကမြတ်စွာဘုရားရှင်အခဏသုံးမှာဟောတဲ့အခွင့်ကောင်းမှာကြိုးစားရှာဆိုတဲ့တရားကိုနာကြားပြီးတော့နိဗ္ဗာန်ရောက်ကြောင်းဖြစ်သောဒါနသီလဘာဝနာသူတော်ကောင်းတရားတွေကိုကြိုးစားပွားများအားထုတ်ဖြစ်ကျင့်ကြပြီးတော့နိဗ္ဗာန်ချမ်းသာကိုလွယ်ကူလင်းမြန်စွာမျက်မှောက်ပြုလွယ်နိုင်ကြသောဘ
ပရိသတ်ပေါင်းသူတော်ကောင်းတို့ဖြစ်ကြပါစေကုန်သတည်း